င်ပါဗျာ။မန္တလေးတိုင်းကသတင်းချို့ကိုအကောင်းဆုံးဖော်ပြပြပါမယ်။မန္တလေးမြို့ကအားကောင်းတဲ့မြို့ပြပျောက်ကြားတပ်ဖွဲ့တစ်ဖွဲ့ဖြစ်တဲ့ Generation Z ပါဝါ GZB အဖွဲ့ကတူကောင်းဆောင်ရဲဘော်ကြွေးကြီးခေါ်တနိုင်ထွန်းအပါအဝင်ရဲဘော်လေးဦးမနေ့ကပသိမ်ကြီးမြို့နယ်စကူလန်အစုပ်စေးုံရှိမှစေယုစုနဲ့အပြန်အလှန်ပစ်ခတ်မှုဖြစ်ပြီးကြာဆုံးခဲ့တယ်လို့သတင်းရရှိပါရယ်။နိုဝင်ဘာ21ရက်နေ့လယ်2နာရီဝန်းကျင်ကပသိမ်ကြီးမြို့နယ်စကူလန်ဆိုစင်းရှိမှစံကဲစီးနေတဲ့လူငယ်တွေကိုစေယုစုကပြစ်ခတ်တပ်ဖြတ်ခဲ့ပြီးနောက်ဒေသုံးသူတွေဟာ Generation Z Power GZB အဖွဲ့တူကောင်းဆောင်ကျွဲကြီးခေါ်တက်နိုင်ထွန်းဗနာရေးတာဝန်ခံအကြီးကောင်ခေါ်မိုးကိုတပ်ဖွဲ့ဝင်စီရနဲ့ကြော်စွာလင်းတို့လေးဦးဖြစ်တယ်လို့စေယုစုကသတင်းပြန်ပါတယ်။စေယုစုနဲ့အပြန်အလှန်ပြစ်ခတ်မှုဖြစ်ပြီးကြာဆုံးသူတွေဟာ UG ရဲဘော်တွေဖြစ်တယ်လို့လည်းနှိစက်သူတွေနဲ့မန္တလေးမြေပြင်ကင်းတော့အဖွဲ့တွေကဆိုပါတယ်။ GZB အဖွဲ့ဝင်လေးဦးကိုစေယုစုကပြစ်တပ်ပြီးနောက်ပစ္စတိုနှစ်လက်ကျင်းနှစ်ခုနဲ့လက်ပြပုံနှလုံးသိမ်းစီရမိတယ်လို့စေယုစုကဆိုပါတယ်။ကနအုပ်ပြကတ်မှုပြစင်မှာ UG ရဲဘော်၃ဦးသာကြာဆုံးပြီး၂ဦးအသက်ရှင်နေပေမဲ့ညနေပိုင်းမှာတော့၄ဦးလုံးသေတယ်လို့စေယုစုကသတင်းပြန်ပါတယ်။ဒီဇက်ပြီအဖွဲ့ဟာမန်လီမျိုးကစစ်ကောင်စီလက်ပါစီတွေစေယုစုနဲ့ပေါင်းပြီးပြည်သူကိုရန်ပြူတောင်းညံတက်ဖြတ်နေသူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတယ်။မျိုးပြပျောက်ကြားတပ်ဖွဲ့တစ်ဖွဲ့ဖြစ်ပါတယ်ခင်ဗျာ။မန္တလေးမြို့ပြည်တော်မြို့နယ်ဇီယိုကွက်တက်ကထောင်ချီတဲ့ပြည်သူတွေရဲ့နေအိမ်တွေကိုကျူးကျော်စုပြီးစေယုစုကနိုဝင်ဘာလ16ရက်ကစတင်ကဒီနေ့ထိနေစဉ်ရက်ဆက်အင်အားသုံးဖြည့်ဆည်းနေတယ်လို့ဒေသခံသတင်းရင်းမြစ်တွေက MFP ကိုပြောပါရယ်ပြည်တော်မြို့နယ်ဇီယိုကွက်တက်အပိုင်း2အပိုင်း9စာလုံးနဲ့49လမ်း126လမ်းအရှိတ်ချမ်းကနေအိမ်တွေအားလုံးကိုစေယုစုကဖြည့်ဆည်းနေတာပါအဲဒီတော့လက်ရှိမှာတော့အင်ဂျီထောင်ချီဖြည့်ဆည်းခံရပြီဖြစ်သလို49လမ်းအရှိတ်ချမ်းကကျန်ရှိနေတဲ့ထောင်ချီတဲ့နေအိမ်တွေကိုလည်းစေယုစုကချင်းကြောက်အကြက်ကိုင်းကဖြတ်ခိုင်းနေတယ်လို့ဆိုပါရယ်စေယုစုကတပတ်ကျော်ကြာနေစဉ်ရက်ဆက်ဖြည့်ဆည်းနေလို့လက်ရှိမှာဇီယိုရွာမှာနေရတာကျန်တော့ပြီးကျန်တဲ့ဇီယိုကွက်တစ်ပိုင်းနေအားလုံးဖြည့်ဆည်းခံလိုက်ရပြီလို့ဒေသခံတွေကဆိုပါရယ်လမ်းဖောင်မယ်ရစကန်ဆောင်မယ်မြေရီကခရိုနီပိုင်နာစသဖြင့်သတင်းမျိုးစုံထွက်နေပြီမယ်။ဘာကြောင့်ဖြစ်တဲ့ဆိုတော့ကိုဒေသခံတွေကမသိရသေးပါဘူး။ဆင်းနာသိမ်းပြီးနောက်ပိုင်းစေစုကမန္လီမျိုးအနောက်ကနေနေကိုကျူးကျော်စုကလိုက်လံဖြစ်စီနေပြီးတနစ်ကျော်တွင်ပြည်သူပိုင်နေအလုံးရင်တောင်းချီကဖြစ်စီခံနေရတာဖြစ်ပါရခင်ဗျာ။မန္လီမျိုးကစေစုကတစ်မျိုးလုံးလုံညိုရင်တင်းကျပ်ထားတဲ့ကြားကပြည်တော်မျိုးနဲ့ဇာခွဲရက်ခွဲယုံပုံထုခံရတယ်လို့ဒေသခံတွေကပြောပါရယ်။ဒီနေ့မနက်ပိုင်းကစပြီးမန္တလေးမြို့အနက်စစ်ဆေးတာတွေလုပ်နေတဲ့အပြင်ကြီကာဝတ်စေုပ်စုတွေလက်နက်အပြည့်အစုံနဲ့တွာလာနေတဲ့ကြားကဘုံထုခံခဲ့ရတာလို့ဆိုပါရယ်ပြည်သူ့မြို့နယ်56လမ်းနဲ့133လမ်းထောင်းကပြူစောထိပ်တွေစုဝေးလေးရှိတဲ့ဇာခွဲရုံကိုမုံလဲ2နာရီချိန်မှာရစားပလင်းပစ်ကြွေးခဲ့ပြီးပြူတယောက်ပွဲချင်းပြီးတေဆုံးကနောက်ဆက်တွဲအထိကိုက်တွေစုံစမ်းနေတော့ရှိသေးတယ်လို့ Anonymous 4MDY ခေါင်းဆောင်ဖူတိုက်ကားကထုတ်ပြန်ထားပါရယ်မန္တလေးကပြည်သူတွေသွေးမအေးကြဖို့နဲ့ကြာဆုံးသွားတဲ့ပြည်သူရဲဘော်တွေကိုစားဆက်လက်ကြိုးစားသွားမယ်လို့လည်းဖော်ပြထားပါတယ်။အဲဒီတိုက်ခိုက်မှုကို Anonymous 4MDY နဲ့မဟာမိတ်တွေဖြစ်တဲ့ True Keeping AMA မန္တလေးရန်ဖို့လို့ပူးပေါင်းလှုပ်ဆောင်ခဲ့တာလို့ထုတ်ပြန်ထားပါတယ်ခင်ဗျာ။